ဆောင်းနေတဲ့ပြည်သူများအားလုံးမင်္ဂလာပါ။တိုင်ဖုန်းမုန်တိုင်းအတွက်တရုတ်မှာတော့အရေးပေါ်ပြင်ဆင်မှုတွေလှုပ်ဆောင်နေပါတယ်။ဒီသတင်းနဲ့အတူနိုင်ငံတကာသတင်းတွေကိုပြပြချင်ပါတယ်။တိုင်ဖုန်းမုန်တိုင်းကြီးချင်းကပ်လာတဲ့အတွက်တရုတ်နိုင်ငံမှာတော့ရာသီဥတုအရေးပေါ်ကြီးညာချက်တွေကိုအမြင့်ဆုံးအဆင့်ထုတ်ပြန်ထားလိုက်ပါတယ်။အာနာပိုင်တွေကတိုင်ဖုန်းမုန်တိုင်းကြီးလက်ကီမာရဲ့ဒဏ်ကိုအဓိကသက်ရောက်ခံစားရနိုင်တဲ့ area တွေမှာအနည်းအောင်အဆင့်အရေးပေါ်သတိပေးချက်တွေကြီးညာထားတာပါ။လက်ကီမာဟာလောလောဆယ်မှာထိုင်ဝမ်ကျွန်းကိုဖျက်လာပြီးတော့တရုတ်ကန်ယူရန်စီတရွေ့ရွေ့ဦးတည်နေပါတယ်။ပြင်းပြလေတိုက်နှုန်းတနအီကိုကီလိုမီတာ190လောက်အထိပြင်းထန်နေတဲ့တိုင်ဖုန်းမုန်တိုင်းကြီးဟာဩဂတ်10ရက်မှာတော့ကျင်းကျန်းဒေသကိုဖျက်ပြီးတော့ကုန်းတွင်းဝင်ရောက်ဖို့ရှိနေတာပါ။ဒေသဆိုင်ရာအာဏာပိုင်တွေကကယ်ဆယ်ရေးအဖွဲ့တွေကြိုးပြီးတော့ဖြန့်ကျက်ပေးထားသလိုရှန်ဟိုင်းနဲ့ကန်ယူရန်မြို့ရွာတချို့ကဒေသခံတွေကိုအရေးပေါ်ရွှေ့ပြောင်းမှုတွေစတင်ပြုလုပ်ပေးနေပါတယ်။ပို့ဆောင်ဆက်သွယ်ရေးကွန်ရက်တချို့ကိုလည်းဆိုင်းငံ့ထားဖို့ညွှန်ကြားထားပါတယ်။ဘေကျင်းမြို့တော်ကနေရန်စီမြို့ဝန်းကိုပြေးဆွဲနေတဲ့ရထားတချို့ကိုလည်းခရီးစဉ်ဆိုင်းငံ့ထားလိုက်ပါတယ်။ပစိဖိတ်သမုဒ္ဒရာအနောက်ပိုင်းမှာတိုင်ဖွန်းမုန်တိုင်းနှစ်ခုရွေ့လျားနေပြီးတခြားတိုင်ဖွန်းမုန်တိုင်းတစ်ခုဖြစ်တဲ့ခရိုဆာကတော့ဂူအန်ဘက်ကိုဥတီနေရဖြစ်ပြီးတော့ဂျပန်ကမ်းခြေအထိရောက်ရှိနိုင်တယ်လို့သိရပါတယ်။ကရှမီးယားဒေသရဲ့ကိုယ်ပိုင်အုပ်ချုပ်မှုအခွင့်အရေးကိုရုပ်သိမ်းလိုက်တာဟာအမှန်တကယ်လိုအပ်တဲ့ဆုံးဖြတ်ချက်တစ်ခုလို့အိန္ဒိယဝန်ကြီးချုပ်နာရန်ဒရာမိုဒီကကောက်ွယ်ပြောလိုက်ပါတယ်။ကရှမီးယားဒေသကိုပိုင်ဆိုင်ခွင့်နဲ့ပတ်သက်လို့ပါကစ္စတန်နဲ့အိန္ဒိယတို့ကြားဆယ်စုနှစ်တွေနဲ့ချီအငင်းပွားခဲ့တာပါ။ဒီအိန္ဒိယချင်းနှစ်နိုင်ငံဟာမွတ်စလင်အများစုနေထိုင်ရာကရှမီးယားကိုနှစ်ပိုင်းခွဲအုပ်ချုပ်နေကြတာပါ။ပြီးခဲ့တဲ့ရက်ပိုင်းတုန်းကအိန္ဒိယအစိုးရဟာကရှမီးယားကိုကိုယ်ပိုင်အုပ်ချုပ်ခွင့်ပေးထားတဲ့ဖွဲ့စည်းပုံဥပဒေပါသတ်မှတ်ချက်ကိုပြန်ပြီးတော့ပယ်ဖျက်လိုက်ပါတယ်။ပါကစ္စတန်အစိုးရကအိန္ဒိယရဲ့လုံရက်ဟာနိုင်ငံတကာဥပဒေတွေနဲ့မညီညွတ်ဘူးလို့စွပ်စွဲခဲ့တယ်လို့ပါကစ္စတန်မြို့ရွာအများအပြားမှာအိန္ဒိယအစိုးရကိုကန့်ကွက်ဆန္ဒပြမှုတွေလည်းပေါ်ပေါက်လာပါတယ်။မိုဒီကတော့ဩဂတ်10ရက်နေ့တုန်းကအိန္ဒိယတနိုင်ငံလုံးကိုရုပ်မြင်သံကြားကနေထုတ်လွှင့်တဲ့မင်ကွန်းမှာအစိုးရရဲ့လှုံ့ဆော်ခြင်းနဲ့ပတ်သက်ပြီးကာကွယ်ရပ်တည်သွားခဲ့တာပါ။အိန္ဒိယပိုင်းထဲမှာရှိနေတဲ့ကက်ရှမီးယားအစိအပိုင်းဟာခေတ်သစ်တစ်ခုကိုအစာပြုတော့မှဖြစ်ပြီးဒေသဖွံ့ဖြိုးရေးကိုအဟန့်အတားဖြစ်စေတဲ့သတ်မှတ်ချက်တွေကိုဖယ်ရှားဖို့လိုအပ်တယ်လို့မူဒီကဆိုပါတယ်။ကိုယ်ပိုင်အုပ်ချုပ်မှုကိုခွင့်ပြုထားတဲ့အတွက်အခြေခံဥပဒေအပိုင်390ကိုဖယ်ရှားလိုက်ပြီးတဲ့နောက်အိန္ဒိယဟာကက်ရှမီးယားဒေသမှာခြေကုပ်ယူထားတဲ့အကြမ်းဖက်အုပ်စုတွေကိုထိထိရောက်ရောက်ခြေမုံပစ်နိုင်လိမ့်မယ်လို့မူဒီကပြောသွားတာပါ။ကက်ရှမီးယားဒေသခံအားလုံးဟာအိန္ဒိယပြည်သူတွေနဲ့ဒန်းတူအခွင့်အရေးတွေကိုလည်းပိုင်ဆိုင်မှာဖြစ်တယ်လို့လည်းအိန္ဒိယဝန်ကြီးချုပ်ကကတိခံခဲ့တာပါ။လောလောဆယ်မှာတော့အိန္ဒိယဟာကက်ရှမီးယားကိုစစ်တီအင်အားတောင်းတဲ့ချီအားဖြည့်ပေးပို့ထားပြီးလုံခြုံရေးကဏ္ဍကိုတင်းကျပ်ထားစေပါ။အမေရိကန်နိုင်ငံကယ်လီဖိုးနီးယားပြည်နယ်တောင်ပိုင်းမှာဓားနဲ့ရန်ကားတိုက်ခိုက်လို့လူ၄ဦးသေဆုံးပြီး၂ဦးဒဏ်ရာရခဲ့ပါတယ်။ရဲတွေကအခုတိုက်ခိုက်မှုဟာပြင်းမှတ်တိတိကျကျမရှိဘဲနဲ့ကြုံရလူကိုရန်ပြုခဲ့တာလို့ယုံကြည်ရကြောင်းဆိုပါတယ်။နှစ်နာရီလောက်ကြာမြင့်ခဲ့တဲ့ဖြစ်စဉ်ကိုလူသတ်မှုတပြားမှုတွေအဖြစ်သတ်မှတ်ထားပြီးအမုန်းတရားအခြေခံဝါဒမျိုးနဲ့ဆက်ဆက်မှုရှိမှရှိဆိုတော့စစ်ဆေးနေသေးပါ။အဓိကလက်သည်ဖြစ်တဲ့အသက်33နှစ်အရွယ်အမျိုးသားကိုတော့ဖမ်းဆီးရမိထားပါပြီ။ Zachary Castaneda ဟာ August 9ရက်ညပိုင်းတုန်းက Los Angeles အရှေ့တောင်ပိုင်း Santa Ana အရက်မှာနေရာ6ခုလောက်ရွှေ့ပြောင်းပြီးတော့ဓားနဲ့တိုက်ခိုက်ခဲ့တာပါ။သူဟာယင်းတုန်းကမူရစ်ဆေးဝါးလက်ဝဲတွေ့ရှိမှုနဲ့အဖမ်းခံရတဲ့ပြစ်မှုမှတ်တမ်းမျိုးရှိထားဘူးသူပါ။ Texas နဲ့ Ohio ပြည်နယ်တွေမှာပြစ်ခတ်မှုတွေဖြစ်ပွားလို့လူ32ဦးသေဆုံးခဲ့တဲ့ကိစ္စတွေအပြီးရက်ပိုင်းတွင်မှာပဲခုလိုမျိုးရန်လိုတိုက်ခိုက်မှုမျိုးအမေရိကန်မှာထပ်ပြီးတော့ပေါ်ပေါက်လာတာပါ။ကက်စတန်နီရာရဲ့လက်ချက်ကြောင့်အင်းနီချင်းနှစ်ဦး၊လုံချုံရေးဝန်ထမ်းတဦးနဲ့စားတိုက်ဆိုင်တစ်ခုနားမှာဒီလမ်းလျှောက်နေတဲ့လူတဦးတို့အသက်ဆုံးခဲ့ရပါတယ်။တိုက်ခန်းတစ်ခုမှာဓားတိုက်ခံရတဲ့အကြောင်းဖုံးဆက်တိုင်ကြားမှုတစ်ခုလက်ခံရထားလို့ရဲတွေကတရခန့်ကိုလိုက်ရှာတဲ့အချိန်မှာကက်စတန်နီရာကကားပတ်မောင်းရင်းနဲ့နေရာရွှေ့ပြောင်းရန်ပြုတ်တိုက်ခိုက်နေကြတာပါခုလိုမျိုးရန်ကားခဲ့တဲ့နောက်ခံအကြောင်းရင်းကိုတော့အတိအကျမသိရသေးပါဘူးဒီကိစ္စအတွက်ရဲတပ်ဖွဲ့ကတော့စုံစမ်းစစ်ဆေးနေသေးပါထိုင်းဝန်ကြီးချုပ်ဟောင်းယင်လက်ရှနယ်ဝက်ထရာကတော့ဆာဗီယာနိုင်ငံသားအဖြစ်ခံယူခွင့်ရသွားပါပြီယင်လက်ဟာအစိုးရဗန်ဒါငွေတွေပြုံးတိစေခဲ့တဲ့ဆွဲဆွဲချက်နဲ့ထိုင်းနိုင်ငံမှာထောင်ဒဏ်5နှစ်ချမှတ်ခံထားရလို့ပြပမှာတင်းရှောင်နေသူပါသူဟာထိုင်းနိုင်ငံရဲ့ကန္တာမှာဩဇာကြီးမားနေစေဖြစ်တဲ့ပြည်ပဝန်ကြီးချုပ်ဟောင်းတက်ဆင်ရှီနာဝက်ထရိုက်ရဲ့ညီမဖြစ်ပါတယ်။ဆာဗီယာအစိုးရမီဒီယာတစ်ခုကယင်းလက်ရဲ့နိုင်ငံသားခံယူခွင့်ရှောက်ထားမှုဟာလုံထုံလုံနည်းနဲ့တင့်မြက်လျော်ညီးပြီးဆာဗီယာနိုင်ငံအတွက်လည်းအကျိုးရှိစေမယ်ဆိုတာယုံကြည်တဲ့အတွက်ခွင့်ပြုလက်ခံပေးတာဆိုပြီးဖော်ပြသွားပါတယ်။ဆာဗီယာအစိုးရပြောရေးဆိုခွင့်ရအရာရှိကတော့ဒီကိစ္စအပေါ်မှတ်ချက်ပေးဖို့ညှင်းဆိုပါတယ်။
ရင်လက်ကိုနိုင်ငံသားခံယူခွင့်ပေးဖို့ဆာဗီယာဆိုရကလက်ခံထားကြောင်းကနဦးသတင်းတွေဟာဇွန်လတွေကထွက်ပေါ်လာတာပါဆာဗီယာနိုင်ငံသားပတ်စပို့ကိုင်းထားတဲ့အတွက်ရင်လက်ဟာဥရောပသမဂ္ဂအဖွဲ့ဝင်အများစုအပါအဝင်ကမ္ဘာနိုင်ငံပေါင်း100ကျော်ကိုဗီဇာမလိုပဲတွားရောက်ခွင့်ရှိလာမှာပါရင်လက်ဟာထိုင်းကလေသမားလူဒန်းစားရီရဲ့ထောက်ခံမှုကိုရဖို့ရအတွက်ဈေးခွက်ပေါက်ဈေးထက်ပိုးပေးပြီးစံတွေဝယ်ယူခဲ့ကြောင်းဆွဆွဲခံထားရတာပါဒီလို့ရဲ့ကြောင့်အစိုးရဗန်ဒါငွေတွေလေလွတ်ဆုံးရှုံးရကြောင်းထိုင်းတရားရုံးတစ်ခုကဆုံးဖြတ်ပြီးတော့2019မှာထောင်ဒဏ်စီရင်ချက်ချမှတ်ခဲ့ပြီးမယ်ရင်လက်ကထွက်ပြေးတင်းရှောင်လာတာပါရင်လက်နဲ့သူ့ကိုထောက်ခံသူတွေကတော့ဒီတရားရုံးရဲ့စီရင်ချက်ဟာနိုင်ငံရေးတိုက်ခါချမှုတစ်ခုသာဖြစ်တယ်ဆိုပြီးတော့တုံ့ပြန်ဝေဖန်ထားပါတယ်Manchester United ရဲ့တိုက်စစ်မှု Romelu Lukaku ဟာ Italy ထိပ်တန်း Club Inter Milan ကိုကြောင်းရှိရောက်ရှိသွားပါပြီ။အင်္ဂလန်ဘောလုံးလောကရဲ့အနွေရသည့်ဈေးကွက်နောက်ဆုံးပိတ်ရက်မှာ United ကသူ့ရဲ့ Belgian တိုက်စစ်မှုကိုလက်လွတ်ခံဖို့ဆုံးဖြတ်လိုက်တာပါ။ Lukaku ရဲ့အပြောင်းရှိအတွက် United ဟာ Euro 80လောက်ရမယ်ဆိုတဲ့သတင်းတွေကဖော်ပြထားပါတယ်။အသက်26နှစ်အရွယ် Lukaku ဟာ Inter နဲ့အတူ9နှစ်သက်တမ်းစာချုပ်ကိုလက်မှတ်ရေးထိုးလိုက်တာပါ။ Lukaku ဟာ United မှာ200ကျော်ပါဝင်ကစားခဲ့ပြီးတော့96ပွဲမှာ42ဂိုးအထိသွင်းယူပေးထားပါတယ်။အင်တာဟာသူ့ကိုအမှန်တကယ်လိုချင်နေတယ်ဆိုတာကိုစိတ်အားထက်ထက်တန်တန်ပြခဲ့တဲ့တခုပြီးတော့အသင်းဖြစ်တဲ့အကြောင်းနဲ့အင်တာကိုအောင်မြင်မှုတွေပြန်ရလာအောင်ကူညီပေးသွားလို့ရတယ်လို့လူကာကူကဆိုပါတယ်။ United အနေနဲ့ကတော့ဈေးကွက်ပိတ်ရက်မှာလူကာကူကိုရောင်းထုတ်ခဲ့ပေမဲ့ကစားသမားအစ်တွေဖြစ်တင်းဝယ်ယူဖို့ပြက်ကွက်ခဲ့တာကြောင့်ပရိသတ်တွေရဲ့ဒေါသတကြီးဝေဖန်မှုတွေနဲ့ကြုံနေရပါတယ်။စောနေ TV ရဲ့နိုင်ငံတကာသတင်းတွေကိုနေ့စဉ်တင်ဆက်ပေးနေပါပါ